အခုဒီသင်ခန်းစာမှာကျတော့ကျွန်တော်ဒီinstall ဆွဲပြရပြီပေါ့နော် install ဆွဲပြီးတော့ကျွန်တော်တို့ဒီ download JDK ဆိုရဲJDK ဆိုတာလေးကိုကျွန်တော်ခဏ skip ခဲ့မယ် skip ပြီးတော့ကျွန်တော်တို့ဒီ environment setup လုပ်တာလေးကိုလည်းခဏကြော်ခဲ့မယ်ပေါ့နော်အရင်ကဘာရင်ပြပြမလဲဆိုတော့ကျွန်တော်ဒီမှာ JDK ဆိုတာပါလဲ JRE ဆိုတာပါလဲနဲ့JVM ဆိုတာပါလဲဆိုတာကိုကျွန်တော်အရင်ဆုံးရှင်းပြပါနော် JDK ဆိုတာကအရှိကောက်ကတော့ကျွန်တော် Java Development Kit လို့ခေါ်ရဲ JRE ဆိုတာကတော့ Java Runtime Environment လို့ခေါ်ပြီးတော့ JVM ဆိုတာကတော့ Java Virtual Machine လို့ခေါ်တယ်နော် JDK ဆိုတာကပါလဲဆိုတော့ကျွန်တော်တို့ဒီ Java project ရေးတဲ့အခါမှာကျွန်တော်တို့ရဲ့ဒီ Java code တွေပေါ့နော်ကျွန်တော်တို့ကJava code တွေကိုကိုယ်တိုင်တော့ရေးမှာတော့ဟုတ်တယ်ဒါပေမဲ့လို့တချို့ code တွေကကျတော့သူများရေးထားပြီးသားဒီ Java code တွေကို develop လုပ်ခဲ့တဲ့တီထွင်ခဲ့တဲ့သူတွေရေးထားပြီးသား code တွေရှိတယ်အဲ့ဒီ code တွေအကုန်လုံးဘာမှရှိတဲ့ဆိုတော့ခုနက JDK ဆိုရဲ Java Development Kit ထဲမှာအကုန်ရှိပြီးသားဒါကြောင့်မလို့ကျွန်တော်တို့အဲ့ဒီ code တွေကိုကျွန်တော်တို့ရေးနေတဲ့ project ထဲမှာထည့်သွင်းပြီးတော့ရေးသားရမှာအသုံးထည့်သွင်းပြီးတော့အသုံးချမှရမှာဖြစ်တဲ့အတွက်JDK ဆိုတာတွေကမဖြစ်မနေလိုအပ်တယ်เนาะ JDK ရှိမှကျွန်တော်တို့ရဲ့ဒီ Java code တွေကိုဆက်ပြီးတော့ရေးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ JRE ပေါ့နော် JRE ဆိုတာကတော့အရှိကောက်က Java Runtime Environment လို့ခေါ်တယ်သူ့ကိုကြာတော့ကျွန်တော်ဘယ်အတွက်လိုတာလဲဆိုတော့ကျွန်တော်ဒီ Java နဲ့ရေးသားထားတဲ့ application တွေကို run ဖို့အတွက်လိုအပ်တာဥပမာကျွန်တော်တို့ရဲ့သုံးနေတဲ့ဖုန်းမှာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဒီ desktop ပဲဖြစ်ဖြစ်ပေါ့နော်ဒီ developer တယောက်ကရေးထားတဲ့ project တွေကိုအဲ့ဒီ project တွေကိုတယောက်ကနေပြီးတော့ယူပြီးအသုံးချဖို့ယူသုံးဖို့အဲ့ project ကိုrun နိုင်ဖို့အသုံးချနိုင်ဖို့ဆိုရင်ကျွန်တော်ဒီ JRE လေးရှိမှရတယ်ဟုတ်ပါနော်ဒီ JRE ကဘယ်သူအတွက်အဓိကလိုရလဲဆိုတော့သုံးမဲ့ပေါ့နော်ဒီကျွန်တော်ရေးလိုက်တဲ့ project ကိုအသုံးချမဲ့လူရဲ့ set ထဲမှာအဓိကအားဖြင့်လိုအပ်တယ်ကျွန်တော်တို့ကတော့ဒီ JDK ကို download ဆွဲလိုက်ပြီဆိုရင်အဲ့ JDK နဲ့အတူ JRE ရတော့တွဲဖက်ပြီးတော့ပါလာလေးရှိရဒါကြောင့်ကျွန်တော်တို့က JRE ကိုတီးတိုင်ပြီးတော့ install ဆွဲကြမလို့ဟုတ်ပြီနော် okay နောက်တစ်ခုက JVM ပေါ့နော် JVM ဆိုတာကတော့ Java Virtual Machine လို့ခေါ်တယ်သူကဘာလဲဆိုတော့ကျွန်တော်ရေးနေတဲ့ Java code တွေကိုနောက်ွယ်ကနေပြီးတော့ run ပေးနေမဲ့machine ပေါ့နော်ဒါကတော့ကျွန်တော် machine ဆိုတဲ့အတိုင်းပဲ set ဖြစ်တဲ့အတွက်ကျွန်တော်တို့ကတော့နားလည်မှာမဟုတ်ဘူးဒါကတော့ဒီခုန JDK JRE ရှိနေပဲဆိုရင်နောက်ွယ်မှာသူ့ဘာသာအလုပ်လုပ်ပေးနေလိမ့်မယ်ဒါကတော့ကျွန်တော်တည်ထားရုံပဲပေါ့နော် JVM ဆိုတာကကျွန်တော်ဒီ coding ရေးနေတော့ကျွန်တော်ဒီအသုံးလုံးလေးကိုခဏပြောပြနေပါလိမ့်မယ်เนาะအဲ့ကြရင်တော့တဖြည်းဖြည်းရှင်းနေသွားမှာပေါ့เนาะ okay အခုကျွန်တော်ကဘာကိုရှင်းပြရလဲဆိုတော့ JDK ရဲ့ JRE ရဲ့ JVM အကြောင်းကိုရှင်းပြပြီးပြီရှင်းပြပြီးဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ခုန JDK download လုပ်တာလေးကိုတစ်ချက်ပြန်ပြီးတော့ပြန်သွားရအောင်ပေါ့နော် okay JDK download လုပ်မှာဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာလာပြီးတော့ download DOWN download JDK လို့ကျွန်တော်ချက်ရှာလိုက်ပေါ့နော် okay ဟုတ်ပြီရှာလာပြီးတော့ကျွန်တော်ဒီမှာ Oracle Java download ဆိုတာလည်းရှိတယ်ပြီးတော့ Open JDK လို့ပါပြီပေါ့နော် JDK ကတော့အများကြီးရှိတယ်အဲ့ဒီတဲမှာကျွန်တော်တို့ဒီမှာဒီ Oracle Java download ဆိုတာလေးကိုတစ်ချက်ဝင်လိုက်မယ်နော်ဝင်တဲ့အခါကျရင်ကျွန်တော်တို့ဒီမှာတွေ့ရလိမ့်မယ်Java 21တို့ Java 17တို့ရှိတယ်အကုန်လုံးအတူတူပဲကျွန်တော်ဒီ Java ကိုကျွန်တော်ရေးမယ်ဆိုရင်ကြိုက်တာနဲ့ရေးလိုက်လို့ရတယ်နောက်ပိုင်းကျတော့ကျွန်တော်ဘယ် version လေးနည်းနည်းဘယ် project ပေါ့နော်သူများတွေက project ကို JDK 21နဲ့ရေးထားဆိုရင်ကျွန်တော်တို့အဲ့21နဲ့လိုက်ရေးမယ်JDK 8နဲ့ရေးထားဆိုကျွန်တော်လိုက်ပြီး8နဲ့လိုက်ရေးပါပေါ့နော်အကုန်လုံးကအတူတူပဲသိပြီးတော့ခွာခြားချက်ကအရင်ကြီးမားကြီးတော့မရှိဘူးပေါ့နော် okay ဟုတ်ပြီအဲ့တော့JDK 21ရဲ့နောက်တစ်ခုက JDK 17ရဲ့ဆိုတာရှိတယ် okay အဲ့မှာကျွန်တော်ဒီမှာတစ်ချက်ကြည့်ရမှာပါလဲဆိုတော့ကျွန်တော်ဒီမှာ JDK 17တို့ဘာလို့ကဒီအနောက်မှာပါတယ်လဲဆိုတော့LTS ဆိုတဲ့အသုံးအနှုန်းလေးကျွန်တော်တွေ့ရလိမ့်မယ်နော် LTS ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ long transport ကိုပြောချင်တာပေါ့နော်long transport ဆိုတာကကျွန်တော်အချိန်ကြီးအရှာအထိ support ပေးထားတယ်လို့ဆိုလိုချင်တာဥပမာပြောရရင်ကျွန်တော်ကဒီ project တစ်ခုကိုကျွန်တော် JDK 1.8နဲ့ရေးလိုက်တဲ့ထားပါတော့အဲ့ JDK 1.8နဲ့ကျွန်တော် project ကိုလွန်ခဲ့တဲ့10နှစ်ကရေးခဲ့ရဆိုရင်တော့မှပဲကျွန်တော်ဒီနှစ်အထိကျွန်တော်ဘာလုပ်လို့ရလဲဆိုတော့ပြန်ပြီးတော့ဒီ project ကိုဆက်ပြီးရေးနေတဲ့သူတွေက JDK 1.8နဲ့ဆက်ရေးနေလို့ရတယ်ပေါ့နော်ပြောရရင်တော့ JDK ကျွန်တော် version တွေအမျိုးမျိုး change နေစရာမလိုတာမျိုးကိုကျွန်တော် long transport လို့ဆိုလိုချင်တာနော် okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကတော့ JDK ကတော့အသုံးများတာပဲဟာဒီအသုံးများလဲဆိုတော့ JDK 11တို့ JDK 17တို့ဒါတွေကတော့အသုံးများတယ်နော်အောက်ဘက်မှာတော့ကျွန်တော်တို့ဒီမှာ JDK 8တို့ JDK 11တို့တွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ဒီကောင်တွေကတော့ long transport ဖြစ်တဲ့အတွက်ကျွန်တော်အချိန်ကြီးကြာကြီးသုံးလို့ရတယ်အဲ့ JDK 8မှာသူက version တွေထပ်ပြီးရှိသေးတယ်ပေါ့နော်အဲ့ဒီ version လေးအကြောင်းတော့ကျွန်တော်ဒီ project တိစောက်တဲ့အခါကျရင်ရှင်းပြပေးပါမယ် okay ဟုတ်ပြီအဲ့တော့ဒီသင်ကြားနေတဲ့သူပေါ့နော်ဒီ Java ကိုလေ့လာမယ့်သူကကျွန်တော် Java 8ကိုလည်း down ထားလို့ရတယ်11 down ထားလည်းရတယ်21 down ထားလည်းရတယ်17 down ထားလည်းရတယ်အဲ့၄ခုလုံး down ထားခြင်းလည်းရတယ်ကိစ္စမရှိဘူးကိုရေးနေတဲ့ project မှာလှည့်ပြီးတော့သုံးပေါ့နော်တခါလေကြာရင်တော့ဒီ
project တွေက error ဖြစ်သွားတာရှိတတ်တယ်ဒါပေမဲ့ကိစ္စမရှိဘူးသုံးရင်းနဲ့ဒါကိုရင်းနှီးသွားလိမ့်မယ်ဒီ Java ရဲ့ဒီ version တွေကတခြား programming language တွေနဲ့မတူဘူးသူကနည်းနည်းလေးအဆင်ပြေတယ်ပေါ့နော် error ဘာညာအဲ့လောက်ကြီးမရှိဘူးကဲရှိခဲ့တယ်ဆိုတော့လွယ်လင်းတကူချိန်လိုက်ရုံပဲ okay ဟုတ်ပြီနော်အဲ့တော့ကျွန်တော်ကတော့ဒီမှာ JDK 8ကိုလည်း down မယ်နောက်ပြီးတော့JDK 21ကိုပဲ down လိုက်ပါမယ်เนาะအရင်ဆုံးအခုဒီ video ကြည့်နေတဲ့လူကကြတော့ JDK 8ကိုလည်း down ထား JDK 11လည်း down နောက်ပြီးတော့ JDK 21တို့17တို့အကုန်လုံးလိုက်ပြီးတော့ထောင်းလိုက်ပေါ့နော် okay ကျွန်တော်တို့ဒီမှာ21တခု down လိုက်ပါမယ်down တဲ့အခါကျရင်ကိုကဘယ်အတွက်သုံးပါလဲပေါ့နော်ဘယ် OS အတွက်သုံးပါလဲဒီမှာ Linux လား Mac လား Windows ပေါ့နော်ကျွန်တော်ကတော့ဒီအကြောင်းသားတွေကိုစာသင်တဲ့အခါကျရင်ကျွန်တော် Windows နဲ့ပဲသင်ထားရှိရဖြစ်တဲ့အတွက်Windows ပဲကျွန်တော်သုံးလိုက်ပါမယ် okay အဲ့မှာတမ်းပြီးတော့ install ဆွဲလို့ရမယ်ဟာတော့အကောင်းဆုံးပေါ့နော်ကျွန်တော် channel တွေကတော့နည်းနည်းအလုပ်ရှုပ်တယ်အဲ့တော့ကျွန်တော်ဒီမှာဒီကြားတွေကဒီကောင်းလေးကို down လိုက်ပါမယ်နော် okay ဒါကတော့ကျွန်တော်ဒီမှာဆိုရင်ဒါရေးဆိုကျွန်တော် zip ဖြီရမယ်အလုပ်ရှုပ်တယ်ပေါ့နော်ဒီကောင်ကြောင့်ကျွန်တော် zip ဖြီစရာမလိုတမ်းပြီးတော့ install ဆွဲလိုက်ရုံပဲဆိုတော့တော်တော်လေးကိုအဆင်ပြေပါတယ် okay အဲ့တော့ကျွန်တော်ဒီမှာ download ဆွဲနေပါတယ်ခဏလေးစောင့်မယ်နော် okay ဟုတ်ပြီကျွန်တော်ဒီမှာ download ဆွဲပြီးတဲ့အခါမှာဒီထဲကိုဝင်မယ်ဝင်ပြီးတော့ install ဆွဲလိုက်ရုံပါ okay ပြီးတော့ yes ကိုနှိပ်မယ်okay ပြီးတော့ Nash ကိုနှိပ်မယ်Nash ကိုပဲဆက်နှိပ်မယ်Nash ကိုမနှိပ်ခင်ကျွန်တော်ဒီမှာကျွန်တော်တို့ရဲ့ဒီအခုဒီ install ဆွဲတဲ့ကောင်ကိုကျွန်တော်ဗမာသိမ်းထားလဲဆိုတော့တခြားမှတ်ထားခဲ့ပါပေါ့နော်ကျွန်တော်အခု install ဆွဲလိုက်တဲ့ကောင်ဗမာ install ဆွဲထားလဲဆိုတော့ဘယ် folder ထဲမှာရှိမလဲဆိုတော့ C ထဲက program file ထဲက Java ထဲကJDK21 ဆိုတဲ့ folder ထဲမှာရှိလိမ့်မယ်ပြီး Nash နေပြီးတော့သူ install ဆွဲပေးပါလိမ့်မယ် okay ဒါဆိုရင်တော့ကျွန်တော်တို့ install ဆွဲတာပြီးတော့ပါပြီokay install ဆွဲရုံနဲ့ပြီးသွားပြီလားဆိုတော့ပြီးရတော့မပြီးသေးဘူးကျွန်တော်နောက်ထပ်လုပ်ရမယ့်အချက်အလက်လေးနည်းနည်းလေးတော့ကြံသေးတယ် okay အဲ့တော့ဘာတွေလုပ်ရရှိသေးရလဲဆိုတော့ကျွန်တော်ဆက်ပြီးတော့လေ့လာကြည့်အောင်ပါ okay အဲ့တော့ဘာလို့ကြည့်မလဲဆိုတော့ကျွန်တော်ရဲ့ဒီ computer မှာ window key နဲ့ R နဲ့တစ်ချက်နှိပ်ကြည့်လိုက်နှိပ်ပြီးပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ CMD လို့ကျွန်တော်ဒီ run box လေးမှာတစ်ချက်အန်တာခောက်ချလိုက်ပါအန်တာခောက်ချတဲ့အခါကျရင်ကျွန်တော်ဘာတွေ့ရမလဲဆိုတော့ကျွန်တော်ဒီမှာဒီ command prompt သို့မဟုတ် terminal လို့ခေါ်တဲ့ဒီကောင်ကြီးတွေ့ရပါလိမ့်မယ်တွေ့တဲ့အခါကျရင်ကျွန်တော်တို့က Java dash v ရအဆိုင်ဝင် version ဆိုပြီးတော့ရရှာကြည့်ရပါမယ် okay ရရှာကြည့်လိုက်တဲ့အခါကျရင်ခုနက install ဆွဲလိုက်တဲ့ JDK version ကိုတွေ့ရလိမ့်မယ်အဲ့လိုမျိုးမတွေ့ဘူးကိုယ့်ရဲ့ set ထဲမှာဥပမာထားပါတော့ကျွန်တော်ဒီမှာ Java Java dash v ပေါ့နော် dash v ရိုက်တဲ့အခါကျရင်တစ်ခါတလေကျရင်မတွေ့ရတဲ့အခါမျိုးရှိတယ်ဥပမာထားပါတော့ dash v ရအဆိုင်ဝင် version ပေါ့နော် dash v ဒါမှမဟုတ်ရင်ကျွန်တော်ဒါရကျွန်တော်စီမှာရှိနေတာဖြစ်တဲ့အတွက်ပေါ်လာရပေါ့နော်မသိဘူးဆိုရင်ကျွန်တော်တို့ကအသိအောင်လုပ်ပေးရမယ်အချက်လက်လေးတွေရှိတယ်အဲဒါဆိုကျွန်တော်ဘာကြီးလုပ်ပေးရမလဲပေါ့နော်ဘာကြီးလုပ်ပေးရမလဲဆိုတော့ကျွန်တော်တို့ဒီမှာ step by step လေ့လာကြည့်အောင် okay ပထမဆုံးเนี่ยကျွန်တော်ဒီဟာကိုရှိအောင်ဘာကြီးလုပ်ပေးရမလဲဆိုတော့ window key နဲ့ e နဲ့ကိုအရင်နှိပ်လိုက်နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ရဲ့ဒီခုနကဘာလုပ်မလဲဆိုတော့ကျွန်တော်ဒီ this PC ရဲ့ဝင်မယ်ဝင်ပြီး this PC ရဲ့ကျွန်တော်ဒီမှာ C နဲ့ D နဲ့ဆိုတဲ့နေရာလေးရှိရပါတော့အဲ့ဒီနေရာမှာကျွန်တော်တို့က right click ထောက်ပြီးတော့ဒီမှာproperties ဆိုတာလေးရှိရအဲ့ဒီနေရာကိုဝင်မယ် properties မှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီနေရာမှာ window 11ဆိုရင်ကျွန်တော်ဒီမှာadvanced system settings ဆိုတာရှိရအဲ့ထဲဝင်ပြီးရင်ကျွန်တော်ဒီမှာ environment variables တွေကိုထပ်ဝင်ပြီးတဲ့အခါကျရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ user variable ဆိုတဲ့နေရာလေးမှာဘာလုပ်မလဲဆိုရင်ကျွန်တော်တို့က new ဆိုတာတွေကိုနှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ကဒီမှာဘာပေးရမလဲဆိုတော့ okay user variables မှာပေးရမှာပေါ့နော် okay ကျွန်တော်တို့ဘာပေးရမလဲဆိုရင် Java home ဆိုပြီးတော့ new လို့နှိပ်ပြီးတော့ကျွန်တော်က Java ကိုအကြီးနဲ့ရေးမယ် Java _home ပေါ့နော်Java home လို့ကျွန်တော်ဒီမှာစလုံးအကြီးနဲ့ရေးပေးပြီးတဲ့အခါမှာဘာလုပ်မလဲဆိုတော့ကျွန်တော်ခုနကဒီ download လုပ်ထားတဲ့ခုန install ဆွဲထားတဲ့နေရာကိုချက်ပြန်သွားမယ် install ဆွဲတာဘယ်မှာလဲဆိုတော့ C ထဲမှာရှိတယ်ကျွန်တော်တို့ program file ထဲကJava ထဲကဒီမှာ JDK21 ဆိုတာတွေက bin ထဲကိုသွားပြီးကျွန်တော်အပေါ်ကဒီနေရာလေးမှာသွားပြီးတော့ cursor ထောက်ပြီးတော့ကျွန်တော်ဒီမှာ link လေးတစ်ခုရလာလိမ့်မယ်ပေါ့နော်လမ်းကြောင်းရလာလိမ့်မယ်အဲ့ဒါကို copy ကူ control C copy ကူပြီးတော့ကျွန်တော်ခုနကဘာလုပ်မလဲဆိုတော့ဒီမှာvariable မှာသွားပြီးတော့ control v နဲ့သွားပြီးတော့ထည့်ပေးရပါမယ်ကျွန်တော်ဒီမှာဒါခုနကကျွန်တော်install ခုနကလမ်းကြောင်းကိုကျွန်တော်ဒီမှာ copy paste လုပ်လိုက်တာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ဒီ bin ဆိုတာလေးကိုတစ်ခါလေးကြာရင်လိုအပ်တဲ့အခါလည်းရှိတယ်မလိုအပ်တဲ့အခါလည်းရှိတယ်အကယ်၍ထားပါတော့ကျွန်တော်ဒီမှာဖြတ်ထားခဲ့လိုက်မယ်ပေါ့နော်ဖြတ်ပြီးတော့ကျွန်တော် okay နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီအကုန်လုံးကိုကျွန်တော် okay နှိပ်လိုက်မယ်
နော်နှိပ်ပြီးတဲ့အခါကျရင်ကျွန်တော်ဒီမှာလည်းပဲ okay နှိပ်မယ်ပေါ့နော်နှိပ်ပြီးပြန်ထွက်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ခုနက window key နဲ့ R နဲ့နှိပ် okay CMD ကိုနှိပ်ပြီးပြီဆိုရင်ခုနအတိုင်းပဲကျွန်တော် enter ခေါက်ချလိုက်ခောက်ပြီးရင်ကျွန်တော်ဒီမှာ terminal ပေါ်လာလိမ့်မယ် terminal မှာ Java ကိုကျွန်တော်အသေးနဲ့ရေးမယ် Java ပြီးရင်ကျွန်တော် space တစ်ချက်ခောက်ပြီးရင် --VRSI1 version ဆိုပြီးတော့ရေးချလိုက်ပါနော် okay ဒီမှာကျွန်တော်တွေ့ရမယ်ကျွန်တော်ဒီ version တွေ့ရလိမ့်မယ်။မတွေ့ရဘူးဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ခုနက environment system environment ထဲမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ properties ထဲမှာဘာပြန်လုပ်မလဲဆိုတော့ advanced system setting တွေက environment variables ထဲမှာ Java home မှာကျွန်တော် bin လေးကိုလာပြီးတော့ထည့်ပေးဖို့လိုလိမ့်မယ်နော်။ Okay bin ကိုထည့်သည်ဖြစ်စေမထည့်သည်ဖြစ်စေတနည်းနည်းမှာတော့ကျွန်တော်တို့ဒီ Java ကိုကျွန်တော်ကွန်ပျူတာတည်သွားပါလိမ့်မယ်။ Okay ဒီအားကိုလုပ်ပေးရတဲ့အကြောင်းရင်းကဘာလဲဆိုတော့ကျွန်တော်တို့ရေးနေတဲ့ဒီ Java ပေါ့နော်ကျွန်တော်အသုံးချမဲ့ JDK ကိုကျွန်တော်တို့လိုချင်တဲ့နေရာလေးတစ်ခုတည်းကနေပဲသိရလားဒါမှမဟုတ်ကျွန်တော်တို့ရဲ့ဒီ computer system တစ်ခုလုံးကနေပြီးတော့သိအောင်လုပ်ချင်တာလားဆိုပြီးတော့ကျွန်တော်တို့ကလုပ်လိုက်တာဖြစ်ပါတယ်ဥပမာပြောရရင်ဆိုရင်ဥပမာထားပါတော့ကျွန်တော်ပစ္စည်းတစ်ခုဝယ်လာတယ်အဲ့ဒီပစ္စည်းကိုကျွန်တော်တအိမ်လုံးသိအောင်ပြောတာလည်းဖြစ်နေမယ်အဲ့တော့တအိမ်လုံးသိအောင်ပြောဘာလို့ရလဲဆိုတော့တအိမ်လုံးကလူတွေကအဲ့ဒီပစ္စည်းကိုယူပြီးသုံးလို့ရတယ်ဒါမှမဟုတ်ကျွန်တော်ဘယ်သူ့မှမပြောဘူးကျွန်တော်တယောက်တည်းသိတဲ့နေရာမှာထားမယ်ဆိုရင်ကျွန်တော်တယောက်တည်းပဲအသုံးချလို့ရတယ်ဆိုတဲ့ပုံစံမျိုးပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ JDK ကို install လဲဆွဲပြီးသွားပြီJDK ကိုကျွန်တော်တို့ရဲ့ကွန်ပျူတာမှာလည်းပဲ set up လုပ်ပြီးသွားပြီဖြစ်ပါတယ် Okay နောက်တစ်ပိုင်းမှာဆက်ပြီးတော့တွေ့ကြပါမယ်နော်